bebema current repository the mu shi like me no aya li koတစ်ချက်နှိပ်လိုက်ရင်ဒါမျိုး add လုပ်လို့ရတဲ့နေရာလေးရှိတယ်အဲ့လိုမှမဟုတ်ဘူးဆိုရင် file ပြီးရင် new repository ပေါ့နော်အဲ့တော့ကျွန်တော်တို့ကအတစ် create လုပ်မှာမဟုတ်ဘူးဘာလို့ဆိုကျွန်တော်တို့က online မှာ create လုပ်ပြီးတာအဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ clone repository လုပ်မယ်ပေါ့နော်အခုနကကျွန်တော်ပြတဲ့နေရာ add ရှိတယ်အဲ့ကနေပြီးတော့မှ clone repository အဲ့ဒါကိုနှိပ်လိုက်ပါနော်နှိပ်လိုက်ခါကျရင်ဒါမျိုးပေါ်လာလိမ့်မယ်သူက sign in လုပ်ခိုင်းမယ်ပေါ့နော် sign in လုပ်ပါပေါ့အဲ့ဆိုရင်အခုနကကျွန်တော်ပြောလို့ sign in တစ်ချက်နှိပ်လိုက်တချို့ laptop မှာ username နဲ့ password ပြန်တောင်းမယ် GitHub username password ကိုပြန်ရိုက်ထည့်ပြီးတော့ sign in လုပ်လိုက်အောင်နောက်ပိုင်းမှာ तू ကပို့ပြီးအဆင့်မြင့်လာတာ तू က browser နဲ့တန်းချိတ်ထားတယ်အဲ့တော့ sign in ကိုလုပ်လိုက်တာနဲ့ तू က browser နဲ့ဆက်သွားမလားလို့ပြောတယ်ပေါ့နော်အဲ့လို browser နဲ့ဆက်သွားတယ် continue နှိပ်လိုက်ရင် तू က browser ပဲရောက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်ပြမယ်အဲ့တော့ခုနကကျွန်တော်က GitHub online account ကို GitHub desktop နဲ့တုံးပါမယ်ဆိုပြီးတော့မှဆက်သွားတယ်ပေါ့နော်ဆက်သွားတဲ့ခါကျရင် तू ကဒါမျိုးလေးပေါ်လာလိမ့်မယ်များတော့အဖြစ်ကဒီ mobile မှာလည်း mobile မှာလည်းတချို့ application တွေ install လုပ်တယ် Facebook နဲ့ sign in ဝင်ခိုင်းတယ်အဲ့လိုတဘောတရားပဲပေါ့နော် authorized desktop ဆိုပြီးနှိပ်လိုက်ပေါ့နော်အဆင်ပြေသွားပြီဆိုရင်ဒီ GitHub desktop ကိုပြန်ဖွင့်မှာဆိုပြီးတော့ तू ကပြန်ပြောလိမ့်မယ်ပေါ့နော်အဲဆိုရင် open GitHub desktop ဆိုပြီးပြန်နှိပ်လိုက်ဒါပေမဲ့ဒီတိုင်းလုပ်ဖို့ကကျတော့ကိုယ့်ရဲ့ browser ထဲမှာ GitHub website ကို sign in လုပ်ထားရမယ်ပေါ့နော်မလုပ်ထားဘူးဆိုရင်မရဘူးပေါ့အဲ့တော့ကျွန်တော်တို့ဒီ GitHub ကိုပြန်တော့အောင် GitHub desktop ပြန်ရောက်သွားပြီခုန sign in ဝင်လိုက်ပြီဆိုတော့ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုဒီမှာ add လုပ်လို့ရ add အောက်မှာ clone repository ဆိုတာပေါ်လာလိမ့်မယ်အဲ့ဒါဆိုရင်ကိုစီမှာရှိတဲ့ repository ကိုဒါမျိုးပေါ့နော် github.com ဆိုတဲ့ tab လေးမှာပေါ်လာလိမ့်မယ်ဒါကကိုယ့်ရဲ့ repository online ဒီ cloud မှာ server မှာရှိထားတဲ့ repository ကို select လုပ်တာဒုတိယတစ်ဆင့်ကပါလဲဆိုတော့ကို local computer ထဲမှာဘယ်နားမှာတိမ်မလဲပေါ့အဲ့တော့ဒီဟာကိုလည်းတေချာ rebase စေချင်တယ်ဘယ်နားမှာတိမ်ကိုတိမ်ထားတဲ့ directory ပေါ့နော်ကိုရဲ့ computer ဘယ်နားမှာတိမ်ထားလဲဆိုတာမှတ်ထားပေါ့နော်အများတော့အဖြစ်ကတော့သူက automatic ဒီ GitHub ဆိုတဲ့ folder နဲ့အဲ့အောက်မှာကိုပေးထားတဲ့ local repository နာမည်အတိုင်းရှိရပေါ့နော်။ဒါလို့ဒီနာမည်ကိုပြောင်းနေဆိုရင်သူကထပ်ပြီးတော့အဲ့နာမည်အတိုင်းထပ်ပြီးတော့ folder တစ်ခုပြန် create လုပ်တော့ရပါပေါ့နော်။ပြီးရင် clone လုပ်လိုက်။အဲ့ဆိုရင်သူကဒီမှာကြည့်လိုက် cloning my first repository ဆိုပြီးတော့ဒီ repository မှာ readme define ပဲရှိရဲဆိုတဲ့ကြောင့်မို့clone လုပ်တာမြန်တယ်ပေါ့နော်။အဲ့တော့ပထမဦးဆုံးလုပ်ပြီးတော့ရင်ဒါ fetch origin ကိုနှိပ်လိုက်ပါနော်။ Okay နှိပ်လိုက်ပြီးရင်ကျွန်တော်တို့နောက်တစ်ဆင့်လောက်ရမှာကိုယ့်ရဲ့ဒီ folder တွေကိုတွားမယ်တွားပြီးတော့မှတကယ်ရောက်သွားလားဆိုတော့ကျွန်တော်တို့ပြန်ကြည့်မယ်ပေါ့နော်ဒီမှာတော့ကျွန်တော်ရဲ့ GitHub ဆိုတဲ့ folder အောက်ထဲမှာတခြား folder တွေအများကြီးရှိရပေါ့နော်ကျွန်တော်သိချင်တဲ့ဟာ my first GitHub ဆိုပြီးတော့အဲ့မှာကြည့်လိုက် readme define ပေါ်လာတယ်ပေါ့နော်ဒါပေမဲ့ဒီမှာနည်းနည်းလေးပြောချင်တာထပ်ဖြည့်ပြီးပြောချင်တာ Git ဆိုတာ version control system ပဲသူကဘာပဲလို့ version တွေကို track လုပ်ပေးမယ်ဆိုတဲ့တဘောပဲအဲ့အတွက်ကြောင့်မို့ဒီ language တွေကအမျိုးမျိုးကွာတယ်ပေါ့နော်ဒါပေမဲ့ဒီမှာနည်းနည်းလေးသိဖို့လိုတာ readme.md ဆရာတို့ computer မှာကြည့်ရဆိုရင်တချို့ computer မှာမြင်ရမယ်တချို့ computer မှာမမြင်ရဘူး Windows ဆိုရင်အဲ့ဒါပါကွာလဲဆိုတော့ extension ကိုဖျောက်ထားတယ်မှဖျောက်ထားတာကွာတယ်ပေါ့နော် MD ဆိုတာသူကဘာကိုခေါ်လဲဆိုတော့ markdown ကိုခေါ်တယ်ပေါ့နော်ဒီ session က markdown session မဟုတ်ဘူးဆိုတဲ့အကြောင်းကိုကျွန်တော်အသေးစိတ်မပြောတော့ဘူးဒါပေမဲ့ GitHub account create လုပ်မယ်ဆိုရင် readme file တွေကအမြဲတမ်း .md နဲ့ပဲစုံတယ်ပေါ့နော်